ဒီဗီဒီယိုတွေကလူဟာမျက်လက်ပြနေတာမဟုတ်ပါဘူးစမ်းချဲတဲ့ကဘာဆွဲအားလို့ခေါ်တဲ့စမ်းသက်ချီလေးတစ်ခုကိုလုပ်ပြနေတာပါသူဟာဇောက်ထိုးလန့်ထားတဲ့ခွက်သေးကိုရေလောင်းထည့်တာဒါမှမဟုတ်ပူဖောင်းကိုတုံးဖြတ်နေပြဖောက်တာမျိုးတကယ်ကိုထူးဆန်းတဲ့အရာတွေကိုလုပ်ပြနိုင်ပါတယ်ပထမတစ်ချက်ကြည့်လိုက်ရင်သူ့လက်ထဲကပစ္စည်းတွေဟာကဘာဆွဲအားကိုစမ်းချင်ပြီးမျက်လက်လိုမျိုးအဖောင်းမျက်နှာချက်စီလွင့်တက်သွားတယ်လို့ထင်ရပါလိမ့်မယ်ဒါပေမဲ့သူ့မျက်နှာတစ်ခုလုံးညီမြန်းနေတာကိုကြည့်ရင်တော့တကယ်တမ်းဘာဖြစ်နေလဲဆိုတာကိုခံမှန်းလို့ရပါတယ်သူဟာဇောက်ထိုးဆောက်ထားတဲ့အိမ်ထဲမှာဗီဒီယိုရိုက်နေတာဖြစ်ပြီးတစ်ချိန်လုံးကိုယ်တိုင်လည်းဇောက်ထိုးအနေထားနဲ့နေနေတာပါအရာအလုံးကဖုံမုံတွေမီးတောက်တွေနဲ့ပြည့်နေပြီးမီးတောက်တွေဟာမီးထဲကနေပန်းထွက်လာတာကြောင့်သူတို့ဟာဆွဲအားမဲ့အခြေအနေမှာလွင့်မြောနေတယ်လို့မျိုးမြင်ရပါတယ်။သူမုံလာဦးနီလီတဲ့အခန်းမှာဆိုရင်ပိုပြီးတော့တောင်စိတ်ဝင်စားဖို့ကောင်းလာပါတယ်။ဒါအပြင်သူကအခန်းထဲမှာတခြားစိတ်ဝင်စားစရာကောင်းတဲ့မျက်လက်ခွက်လေးအချို့ကိုလည်းထည့်သွင်းပြင်ဆင်ထားပါသေးတယ်။ဒါပေမဲ့နွားနို့ကိုစောက်ထိုးတောက်ဖို့ကတော့နည်းနည်းခက်ခဲပါတယ်။ဒါကိုလည်းသူဟာအဆင်ပြေအောင်တောက်ပြနိုင်ခဲ့ပြီးနွားနို့တွေပေးချမ်းနေတဲ့ချစ်စရာကောင်းတဲ့ပြန်နာပြေးလေးတောင်စစ်သွားပါသေးတယ်။နောက်ဆုံးမှာတော့ဒီနေရာမှာကဘာဆွဲအားကတခြားနေရာတွေနဲ့ကွာခြားနေတာလားလို့တောင်သင်တွေးမိသွားနိုင်ပြီးသူနောက်ထပ်ဘယ်လိုစမ်းသပ်မှုမျိုးတွေဆက်လုပ်လဲဆိုတာကိုလည်းသိချင်လာမိမှာပါ